ပါလီစာပါဒီကနေ့မေလာ၈ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအင်မြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်ကောင်စီကစနေမျိုးဈေးတန်းတွေကို drone နဲ့ပုံကျခဲ့တဲ့အတွက်ကြောင့်အမျိုးသမီးတစ်ယောက်သေဆုံးပြီး9ယောက်ဒဏ်ရာအပြင်းထန်ရရှိသွားတဲ့သတင်းမောင်တော်မျိုးအနီးမှာစစ်ကောင်စီအားစားပူးပေါင်းတပ်ဖွဲ့နဲ့အာရခတပ်တော် AE တို့တိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတဲ့သတင်းမောင်တော်မြို့ဝေတာလီကြီးရွာကနေအိမ်ဆက်လျှောက်လုံးမိရှို့ခံရပြီးအမျိုးသမီးတယောက်တက်ဖြတ်ခံရတဲ့ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်။ရခိုင်ပြည်ကြောက်ဖြူခရိုင်စနေမြို့ဈေးတန်းတဲကိုအကြမ်းဖက်စစ်ကောင်စီကဒီကနေ့မနက်က drone နဲ့ပုံကျဲရှာတဲ့အတွက်ကြောင့်အမျိုးသမီးတယောက်သေဆုံးပြီး9ယောက်ဒဏ်ရာအပြင်းထန်ရရှိသွားတယ်လို့သိရပါဗျ။သေဆုံးသွားသူကတော့စနေမြို့ချွေဟင်းသာရက်ကွက်ကရုံးမတန်တာခရီးသည်ရင်လိုင်းပိုင်ရှင်ရဲ့အသက်29နှစ်အရွယ်အမျိုးသမီးဖြစ်တယ်လို့သိရပါတယ်။တခြားဒဏ်ရာအပြင်းထန်ရရှိသွားသူတွေကတော့အသက်30ကျော်အရွယ်အမျိုးသား1ယောက်အသက်50ကျော်အရွယ်အမျိုးသမီး1ယောက်နဲ့တခြားမျိုးခံပြည်သူ5ယောက်တို့ဖြစ်တယ်လို့သိရပါတယ်။မေလ၈ရက်နေ့မနက်၈နာရီအချိန်လောက်မှာဘုံ9လုံးအထိစစ်ကောင်စီကကျင်းပခဲ့ရမှာတလုံးကဈေးအပြင်ဟင်းသီးဟင်းရဲ့ဈေးတန်းတွေကိုကြက်ရောက်ပောက်ကွဲပြီးတော့ဈေးရောက်ဈေးဝင်နေကြသူတွေထိခိုက်ဒဏ်ရာရရှိပြီးသေဆုံးသွားခဲ့ရတာဖြစ်ပါတယ်။ပါတိုက်ပွဲမှာဖြစ်ပွားတာမျိုးမရှိဘဲအခုလိုလာရောက်ပြစ်ခတ်မှုဖြစ်ပွားခဲ့တာဖြစ်ပြီးတရားရရှိသူတွေကိုစေကုသဖို့အတွက်အရေးပေါ်ပို့ဆောင်ခဲ့ရတယ်လို့စနေမျိုးကလူမှုရေးလုပ်ကိုင်နေသူတယောက်ကပြောပါရယ်စစ်ကောင်စီဟာထောက်လန်းရေး drone တစ်စီးအရင်လွှတ်ပြီးတဲ့နောက်တိုက်ခိုက်ရေး drone လွှတ်ကဘုံကျေရှတိုက်ခိုက်ခဲ့တာဖြစ်တယ်လို့မြို့ခံတွေကဆိုပါရယ်မောင်တော်မျိုးအနာကရွှေစားကြီးရွာလဘောစားကြီးရွာအနီးနားမှာစစ်ကောင်စီနဲ့အာစာပူးပေါင်းတပ်ဖွဲ့နဲ့အာရခတပ်တော် AA တို့အကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတယ်လို့ဒေသခံမွတ်စလင်တွေစီကနေသိရပါဗျ။ဒေဘောစားကြီးရွာအနေနာမှာစစ်ကောင်စီတပ်နဲ့အာစာပူးပေါင်းတပ်တွေနဲ့အာရခတပ်တော် AA တို့ဟာမေလ6ရက်နေ့ကတည်းကတိုက်ပွဲတွေဖြစ်ပွားနေကြတာဖြစ်ပြီးကရင်ရှောင်းစီးပွားရေးဆောင်ကလက်နက်ကြီးပစ်ကူပေးနေလို့ရွာသူရွာသားတွေထွက်ပြေးနေကြရတယ်လို့လည်းဒေသခံတယောက်ကပြောပါဗျ။စစ်ကောင်စီဟာသူတို့ကိုယ်တိုင်တရားဝင်အကြမ်းဖက်အဖွဲ့လို့သတ်မှတ်ထားတဲ့အာစာအဖွဲ့နဲ့ပူးပေါင်းပြီးတော့အေအေကိုအခုလိုတိုက်ခိုက်နေတာဖြစ်တယ်လို့လက်နက်ကြီးပစ်ကူတွေလေယံနဲ့ဘုံကျေရှာတာတွေကိုစက်တိုက်ပြုလုပ်နေတာဖြစ်ပါတယ်။အခုလိုတိုက်ခိုက်နေပေမဲ့အေအေရဲ့ထိုးစစ်အောင်မှာစစ်ကောင်စီပူးပေါင်းတပ်တွေကအထိခိုက်အကြဆုံးအလွန်များနေတယ်လို့လည်းသိရပါတယ်ရှင်။ရခိုင်ပြည်နောက်ဖက်နေစံမောင်တော်မြို့သုံးမိုင်နာကဝေတာလီကြီးရွာကိုမေလ9ရက်နေ့မနေ့အစောကြီးအချိန်မှာစစ်ကောင်စီနဲ့စစ်တပ်လက်အောက်ခံမွတ်စလင်လက်နက်ကင်တွေဝင်ရောက်လာပြီးတော့ရွာကိုမိရှို့ကတနက်တွေနဲ့အဆက်မပြတ်ပြစ်ခတ်ခဲ့တဲ့အတွက်ကြောင့်နေအိမ်ဆက်လျှောက်လုံးဆုံးရှုံးပြီးအမျိုးသမီးတယောက်တနက်ထိမှန်ကသေဆုံးခဲ့ရတယ်လို့ဒေသခံကြီးရွာသားတွေကပြောဆိုကြပါရယ်။တနက်ပြစ်ခတ်ခံရပြီးသေဆုံးခဲ့တဲ့အမျိုးသမီးဟာအသက်30အရွယ်ဖြစ်ပါရယ်။ကလေးနှစ်ယောက်အပါအဝင်သူ့ခင်ပေါ်နဲ့အတူနေအိမ်ချမ်းစည်းရိုးကိုကြော်ပြီးထွက်ပြေးနေချိန်အနောက်ကနေတနက်နဲ့ပြစ်ခတ်လို့ကြော်ကုန်းမှာထိမှန်ကသေဆုံးခဲ့ရတာဖြစ်တယ်လို့မျက်မြင်ဒေသခံကြီးရွာသားတယောက်ကပြောပါရယ်။ဒီလိုရဟာလူမျိုးရေးဘာသာရေးပဋိပက္ခဖြစ်စေဖို့အတွက်စစ်ကောင်စီကအောင်လန်းနီး၃ကတမင်လှုပ်ဆောင်နေတဲ့လုပ်ရဖြစ်ပြီးအခုလုပ်ရအပေါ်မှာအပြင်းထန်ရှုတ်ရှာတယ်လို့မောင်တော်မျိုးကလူမှုရေးလှုပ်ရှားနေသူတယောက်ကပြောပါရယ်မောင်တော်မျိုးဝေတာလီကြီးရွာကိုစစ်ရာဇဝင်မှုမြောက်စွာမိရှုတက်ဖြတ်ခဲ့သူတွေဟာမောင်တော်မျိုးမြို့သူကြီးနာခခ၅ကစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အဲ့ဒီတပ်ရင်းတွေအထင်မှာစစ်တင်တဲ့ပေးထားတဲ့မော်စလင်တွေကပြုလုပ်ခဲ့တာဖြစ်တယ်လို့လည်းဒေသခံတွေကပြောဆိုကြပါရယ်ဝေတာလီကြီးရွာမှာလူနေအိမ်60လောက်ရှိပြီးတော့အဲ့ဒီအထက်ကဆစ်လျှောက်အိမ်လောက်မိရှို့ခံခဲ့ရတာဖြစ်ပါတယ်။ပန်ရွေမျိုးနဲ့စေမိုင်လောက်အကွာဝေးမှာရှိတဲ့ချောင်းလီတော်ကြီးရွာအနာကပွန့်ခေါင်တောင်ကိုမေလ9ရက်နေ့မွန်လယ်ပိုင်းမှာစစ်ကောင်စီကလေယာဉ်နဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။စစ်ကောင်စီဟာအရခတက်တော် AA ရောက်ရှိနေတာကိုသိလို့ဂျက်ဖိုက်တာနဲ့လေးကြိမ်ပုံကျဲခဲ့တာဖြစ်ပြီးပုံစတွေကအနီးအနားကြီးရွာတွေကိုပါကြားရောက်ခဲ့တယ်လို့ပွဲခေါင်တောင်နာကဒေသခံတယောက်ကပြောပါရယ်မေလ9ရက်နေ့မွန်လေးပိုင်း2နာရီလောက်မှာစစ်ကောင်စီကလေယာဉ်နဲ့ပုံကျဲခဲ့တာဖြစ်ပြီးပွဲခေါင်တောင်အနီးတပြုတ်ဆိုင်ကြီးရွာလေကွင်းလေးကိုပုံကျရောက်ပောက်ကွဲခဲ့တယ်လို့ဒေသခံတွေကပြောပါရယ်အဲ့ဒီပွဲခေါင်တောင်ဟာတန်ရွေးမျိုးကနေရေလန်းခီးနဲ့သာသွာလာလို့အဆင်ပြေပြီးအခုရာသီမှာလေသမားတွေဥယျာဉ်ခြံသမားတွေတောင်ရသမားတွေအသွာလာနေပါချိန်ဖြစ်တယ်လို့ဒေသခံတွေစီကနေသိရပါရယ်တန်ရွေးမျိုးနဲ့ရွှေလေးတိုက်နယ်အတွင်ကြောင်ကုန်းအုံမော်နဲ့လင်းတီကြီးရွာအနီးဝန်းကျင်မှာအာရခတပ်တော် AA နဲ့စစ်ကောင်စီတို့အကြတိုက်ပွဲတွေဖြစ်ပွားနေရကနေအခုရှောင်းလေတော်ရွာအနီးနာပွန်ခေါင်တောင်ကိုစစ်ကောင်စီကပုံကျဲတိုက်ခတ်ခဲ့တာလေးဖြစ်ပါတယ်။ဒ
ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် ကမ္ဘောဒီးယား ဝန်ကြီးရှုဟောင်းဟွန်ဆန်ဟာစစ်ကောင်စီဥက္ကဋ္ဌနဲ့တွေ့ဆုံပြီးတော့ဒေါအောင်ဆန်စုကြည်နဲ့တွေ့ခွင့်ရဖို့အတွက်တောင်းဆိုလိုက်ပါတယ်။ကမ္ဘောဒီးယားအထက်လွှတ်တော်ဥက္ကဋ္ဌဝန်ကြီးရှုဟောင်းဟွန်ဆန်ဟာမနေ့ကစစ်ကောင်စီဥက္ကဋ္ဌပူချုံမှုကြီးမင်းအောင်လိုင်းနဲ့အွန်လိုင်းကနေတဆင့်တွေ့ဆုံခဲ့ပြီး ထောင်ချခံရရတဲ့ဒေါအောင်ဆန်းစုကြည်ကိုတွေ့ခွင့်ရဖို့အတွက်တောင်းဆိုခဲ့တယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။စစ်ကောင်စီဥက္ကဋ္ဌပူချုံမှုကြီးမင်းအောင်လိုင်းနဲ့အွန်လိုင်းကနေတဆင့်တွေ့ဆုံမှုအတွင်မှာဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ရဖို့အတွက်အခုလိုတောင်းဆိုခဲ့တာဖြစ်တယ်လို့ဆိုပါတယ်။ပူချုံမှုကြီးမင်းအောင်လိုင်းနဲ့မစ္စတာဟွန်ဆန်တို့တွေ့
Honsanga, Sunigere Lutia Barishin. နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့မြန်မာနိုင်ငံအတွင်းပဋိပက္ခတွေအရှိန်ဟုန်တိုးမြင့်လာနေပြီးလွန်ခဲ့တဲ့6လအတွင်းအိုးအိမ်ဆုံးခွာရသူ50ရာခိုင်နှုန်းအထိတိုးပွားလာကအခုတခါတနင်္ဂနွေလုံးမှာအရက်သား300ကျော်အိုးအိမ်မေးဖြစ်နေရတယ်လို့ကုလသမဂ္ဂအတွင်းရေးမှုရုံးချုပ်ပြောရေးဆိုခွင့်ရှိသူစတီဖန်ဒူဂျာရက်ကမေလ6ရက်နေ့မှာပြုလုပ်ခဲ့တဲ့ကုလသမဂ္ဂရုံးသတင်းစာရှင်းလင်းပွဲမှာ
ြောကြားခဲ့တာဖြစ်ပါတယ်။သူတို့တွေအတွက်အကူအညီတွေလည်းအရေးတကြီးလိုအပ်နေကြောင်းနဲ့မြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးဖို့အတွက်အလူငယ်တွေလည်းအရေးတကြီးလိုအပ်နေတယ်လို့သူကပြောဆိုခဲ့တာဖြစ်ပါတယ်ရှင်။နိုင်စရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နိုင်စရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.nainsaya.com ကိုဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နိုင်စရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။